အလုံးစကားဓမ္မတွေကိုရေးကိုကြိုးစားကြပါဆိုတာတိုက်တွန်းတယ်နော်ကိုရေးကိုကိုကြိုးစားကြပါဆိုတာတိုက်တွန်းတယ်ကိုရေးကဘာပါလိမ့်မယ်ဓမ္မတွေမဲလို့ရှိရင်ဖြင့်ကိုယ်ကိုဒုက္ခသစ္စာကိုယ်တမှုတွေကလှုပ်ထားလို့ကိုဒုက္ခသစ္စာဖြစ်ရကိုယ်တမှုတွေကလှုပ်ထားလို့မိမိခန္ဓာကိုယ်ကြီးဒုက္ခသစ္စာဖြစ်ရဩဒီဒုက္ခကြီးရောက်တယ်။ကြားပြန်မှာခရလာပေးလို့ဖြစ်တဲ့ဒုက္ခသစ္စာလား။ဒုရိမုမိမိတို့သဏ္ဍာန်ရှိတဲ့ခင်မှုမင်မှုဉာဏ်မှုဆိုတဲ့သမှုတရားကဘဝတောင်းတဲ့သမှုတရားသာသမီတွေခင်တွဲတဲ့သမှုတရားပစ္စည်းခင်တွဲတဲ့သမှုတရားဤသမှုတရားတွေကလှုပ်ထားတာလားလို့မေးလို့ရှိရင်သမှုတရားတွေကလှုပ်ထားတဲ့ခန္ဓာဒုက္ခသစ္စာဒီကန္နာဒုက္ခသစ္စာဘယ်သူကလောက်ထားပါလဲ။ဟောတယ်ဗျ။ဒကာဓမ္မတို့ကိုရေးထားတဲ့အယုတ်ကိုကိုဖြည့်ယူပြရမယ်။မှန်ပါဗျာ။ကိုရေးထားတဲ့အယုတ်ကိုကိုဖြည့်ယူပြရမယ်။ဒါဖြင့်ကိုသမှုရိယနဲ့ရေးထားတဲ့ကိုယ်ခန္ဓာယုတ်ကလကြီးကိုကိုညံသေးဟူသောဒကာဓမ္မတို့ဝိပဿနာဉာဏ်မဲ့ဉာဏ်နဲ့ဖြတ်ပြလို့ရှိရင်လေဒီဒုက္ခရုပ်ကြီးကပြတ်သွားမှာအခုတော့ရေတော့ရေတော့ဖြတ်တော့မဖြတ်တတ်ဘူးဆိုတဲ့အဓိပ္ပာယ်မျိုးရောက်ရေတော့ရေတော့ဖြတ်တော့မဖြတ်တတ်ဘူးဖြတ်တော့မဖြတ်တတ်တဲ့အဓိပ္ပာယ်ရောက်နေတော့ဘုန်းကြီးဓမ္မရေအရေးကသာကဲပြီးအဖြတ်ကလုံးဝမပါတော့ဒုက္ခတွေပွားနေအဲဒါကြောင့်ယနေ့တရားဒီဒကာဓမ္မတို့မနေ့ကတရားပဲအဆုံးသတ်ပါလိမ့်မယ်။ဘုရားရှင်ပိုင်းမှာဒကာဓမ္မတို့ကိုလိုရင်းလေးတစ်ချက်ကိုလည်းမှတ်ပါဦး။ဘုရားလိုရင်းတစ်ချက်ကဘာပါလိမ့်မလို့မဲတဲ့အခါကျတော့သာသနာ့ကြီးနဲ့တွေ့ရပါလို့ဤဆိုတဲ့ဒကာဓမ္မတွေခြူတောင်းဟာဖြင့်ဒကာကျွေပြည့်နေပြီ။သစ္စာတရားများကိုလည်းနားနိုင်တဲ့ကိုဖြစ်ရပါလို့ဤဆိုတဲ့နောက်ဘဝရှူတော်လဲတကသစ်တို့ဥမာရံတို့ပြည့်ပြီပြည့်ပါဗျာရှူတော်ပြည့်ပြီကလားနေ냐တော့လဲတဲ့ကိုကိုရင်လောက်အောင်အရေးလေးကိုကိုမလောက်လိုက်လို့ရှင်ဒီရှူတော်ကငုံသွားမယ်မြုံသွားမယ်လို့မှတ်ပါပါဗျာငုံသွားပဲမြုံသွားမယ်ဆိုတာဒကာဓမ္မတို့တရားမဟုတ်ပါဘူးပြည့်ပြီးသားရှူတော်ဥမာမှာကြာလေးတခုရေတဲ့ကတက်နေအောင်လေအောင်နဲ့နေအောင်လို့လေတော့နဲ့မတွေ့ရလို့ရှင်ဒီကြာလေးကငုံရငုံရနဲ့ပဲပွင့်ခြင်းကားခြင်းဖြစ်တော့မရောက်ခွဲနဲ့ဆုံးရှုံးသွားမှန်ပါဗျာဒါပါလို့လို့ပါလဲမလဲလို့ငေးတဲ့အခါကျတော့ဘုန်းကြီးဓမ္မတွေကမှာဩအကူကြီးနေလေလို့နေလို့ပါလားမှန်ပါဗျာအကူကြီးနေလေနေတော့လေတော့လို့နေပြန်လို့ရှင်ဒီကြာလေးကငုံရတဲ့နေသာခြောက်သွားရတဲ့ဥမာရင်စွန့်စွန့်ကာကာပွန့်ဖို့မရဘူးမရပါဘူးဗျာသဘောကျတယ်ဒါပါလို့တော့ဆိုတော့အကူကြီးလို့ရှင်းရှင်းပါဘူးဒီမှာလည်းဘုန်းကြီးတို့ဒကာဓမ္မတွေမှာတဲ့ဘုရားဘာဝနာနဲ့တွေ့ကျုံ့ပါလေတွေ့ကျုံ့ပါလေဆိုတော့အင်းရေကတော့တက်လာတဲ့ကြာနေတာတူးနေမှန်ပါဗျာ။ငါးစားလိုက်တာကြာမဟုတ်ဘူး။မှန်ပါဗျာ။ရေထဲကကိုတခါတည်းရေပေါ်တက်လာတဲ့ကြာပဲ။မှန်ပါဗျာ။သစ္စာလေးပါးတရားနာဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလို့ဆိုတဲ့ပြဿနာတွေ့နေကြတယ်။မှန်ပါဗျာ။ဒါနဲ့ငါးစားလိုက်တာဖြစ်တဲ့ကြာမဟုတ်ပါဘူး။မှန်ပါဗျာ။ဘုံတော်ဒီရေပေါ်တက်လာတဲ့ကြာပါပဲ။မှန်ပါဗျာ။သစ္စာလေးပါးတရားကိုထောင်းနိုင်တဲ့နာပြည့်စုံရပါလို့ဆိုတော့လေဒကာဓမ္မတွေမှာထောင်းနေတဲ့နားကရကြတယ်။မှန်ပါဗျာ။ဒါပေမဲ့90လိတ်တာကြာမဟုတ်ဘူး။မဟုတ်ပါဘူး။ရေပေါ်တက်မှကြာပဲ။မှန်ပါဗျာ။အဲဒီကဲတော့ရေပေါ်တက်ပြီကလားလာ냐တော့လေ။နေကမထွက်တဲ့နေ၊လေကမတိုက်တဲ့နေဆိုလို့ရှိရင်ဒီကြာသေးဒကာသေးငုံရနေပဲ6ပွဲ။မှန်ပါဗျာ။ဘာလို့လို့ပါလိမ့်လုံးလုံးလေးတော့မှဘုန်းကြီးဒကာဓမ္မတွေမှတ်လိုက်ပါအကူကြီးလို့လို့ဒီမှာလည်းဘာမင်းပြည့်ပြီးသားဇူတော်နေတဲ့အကူကြီးညီပြည့်တဲ့ပုဂ္ဂိုလ်တွေမှတည်ရင်လည်းဖြစ်သွားပါပြီအခုပြောတဲ့အတိတ်ပဲတွေလည်းဆုံးပါပြီတို့တော့နေနေနဲ့တူတဲ့ကိုကြရဲပွန့်မှုက
အကူကြီးကလိုသေးတယ်အကူကြီးကလိုတော့ဘုရားကအခုပြောလိုက်တယ်ပါရမီပဲလိုပဲစုံစုံกว่าဓမ္မတုဓမ္မပရိပတ်တိအလုံးမလုံးလို့ရှင်ငုံပြီးပြတ်သွားတာရှင်းပါပါဘုရားရှင်းပါပါဘုရားဓမ္မနုဓမ္မပရိပတ်တိအလုံးကိုမလုံးရပါနဲ့ငုံမှုရှင်းပါပါဘုရားဒီမှာလည်းကာရမတို့ညံနေရမြုံပြီးဒီကလာသုတေစိတ်ကကြားပါဘုရားအမှန်တမ်းမနာဘူးလားမနာပါဘူးအဆုံးကြီးဆုံးလာပြီးတော့မှတကယ်အရေးကြုံတာလေးတစ်ခုအရေးကြီးတာလေးတစ်ခုကိုမဖြစ်ဆွတ်လိုက်ရတာနဲ့ဘုန်းကြီးကာရမလည်းအနာကြီးနာရမနာပါဘူးဘောပါကြပါဘာလဲဘာလေးဟာရေးကြီးတယ်ဆိုတာပေါ်ရောပေါ်ပါဘာပါလဲဘုရားကဘာပါလဲမလဲလို့မေးတော့ဓမ္မာနုဓမ္မပฏิပတ်တိဓမ္မာနုဘုရားကဘာပါလဲဓမ္မာနုဓမ္မပฏิပတ်တိဩပါရမီရဲ့အကုန်ဆုံးနေတာတောင်းကသူမပါလို့ရှင်တရားကျွဲချုံးမကြဘာလဲဘာလဲမလဲနာကြီးကြီးနဲ့ထောင်းပြီးကြတာ။အော်တပညာတွေစုံပြီးကြတာ။ဒါမပါလို့ရှင်လေ။ဥမ္မာလည်းခရီးမရောက်ပါဘူး။ဒါဖြင့်ရတ္တဂာဓမ္မတွေမှာဒီလည်းဖြစ်ဖြစ်ပြန်ပြန်ဒီဖြစ်နေပြီ။ဖြစ်မှုပြန်မှုလေမရှိဘူးမရှိဘူးသိနေဒီကတော့ဖြစ်နေ။ဖြစ်ပြန်ပြန်ရတော့လေဟိုဒီပြန်ပြန်ရတော့လေဓမ္မနုဓမ္မပฏิပတ်တိဆိုတဲ့ရုပ်ုတ်တရားတရားနဲ့လေရောတဲ့မက်ပေါ်မလုံနိုင်သေးလို့ရှိရင်ဖြင့်တဲ့ငါးစားလိမ့်စားကြာနဲ့ကြာပင်လေးတွေတချို့နေရာကြာတော့ငါးရက်လေးတွေကရှားသွားတယ်မှန်ပါပါတချို့ကြာပင်လေးတွေကြာတယ်ရေပေါ်မှာစွန့်စွန့်ကာကတက်နေတယ်မှန်ပါပါအဲဒီတော့စွန့်စွန့်ကာကတက်နေတဲ့ကြာဖြစ်ပါတဲ့သားနဲ့မပွင့်မဲနဲ့ငုံမိတဲ့ကာလ၆တွေ့တွားရတယ်ဆိုတာလေအကူအညီဖြစ်တဲ့ဓမ္မနုဓမ္မပฏิပတ်တိလိုတဲ့တွေ့ဒဂရမတို့ဘေးရလို့ဖြစ်သွားမယ်ဘေးရမှာဓမ္မနုဓမ္မပฏิပတ်တိဟောကဏီမှာလွတ်သွားတယ်ရှင်းမလားရှင်းပါဘူးဒါနဲ့ဘုန်းကြီးဒဂရမတွေဒီနေ့ဘာဖြစ်ရမလဲဆိုတော့ပေါ်ရဘာဖြစ်ရဓဂရသစ်ဒီအာရင်ကြည့်တယ်ဆိုတော့သေချာမှန်းနော်ဘာမီပြည့်စုံပြီးသားဖြစ်စေခံမှုဒဂရမတို့လူဝါရတဲ့သရသံပါတိနဲ့ပြည်စုံတယ်တစ္ဆာလေးကဟောရတဲ့ဆရာနဲ့ကျုံတယ်သာသနာ့ရှင်ကျုံတယ်ထောင်းရတဲ့နားရှိတဲ့ဓမ္မနဲ့ဓမ္မပฏิပတ်တိမပါရင်ဥမာရင်သွားတယ်မှန်ပါဗျာငုံသွားတယ်မြုံသွားတယ်ဆိုတဲ့အတိတ်ပဲဟာအမှန်ကြောက်ရွံ့ကောင်းမှန်ပါဗျာမရှုံးဘူးလားရှုံးပါဗျာအေးဒါတွေသိရတော့မှာဩဒါဖြင့်တို့တွေကလည်းဆိုလို့ရှိရင်ဖြင့်ဖြစ်เสียရင်แน่ๆเนี่ยตตันเรียนเปลี่ยนหึกกว่าอย่างเลยဆိုလို့ရှိရင်กูชูอิจิเจแน่ล่ะเว้ยဆိုတော့ဆက်မှတ်လိုက်ซ้ําครับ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 အကုန်ဆုံးမိတာဟဲ့အကုန်ဆုံးမိတာစားလေးတစ်ခုလိုတော့တယ်ဆိုရင်အကုန်ပြတ်တာဟင်္ဂရိယာအကုန်ဆုံးရတာစားမပိုင်ပြတ်တာဒီမှာပါရမီတခြားပါရမီတွေအကုန်ဆုံးရတော့လေဓမ္မနဲ့ဓမ္မဝိပတ္တိစားမပိုင်အကုန်ပြတ်ပါဒါကြောင့်ဒီမှာလည်းတို့ဒကာသစ်တို့အသေးကမဥခင်ဓမ္မနဲ့ဓမ္မဝိပတ္တိကဥအောင်ကြိုးစားပါကြွယ်ရင်းနေပြီရင်းနေပါဗျာအသေးကမဥကံမှန်ပါဗျာဒါတော့ဖြင့်ကြွယ်ဥမာရင်တို့ဆရာမကြီးတို့မလျှော့နဲ့တော့မှန်ပါဗျာဒါလျှော့လိုက်လို့ရှင်းပြင်ပြီးပြီးသားအကြောင်းတွေအကုန်ပြတ်ပါမှန်ပါဗျာပြီးပြီးသားအကြောင်းတွေအကုန်ပြတ်ပါဗျာအကုန်ပြတ်ပါပဲဆိုတော့သာကြွယ်ရေးအနာဆုံးချက်မို့ဒီနေ့ရှင်းပိုင်းမှာသတိပေးပါတယ်မှန်ပါဗျာဓမ္မနဲ့ဓမ္မပိပတ်တိဆိုတာရှားမပေါ့ဖြစ်ပြနေမဲ့နဲ့ကဲ့သို့ရည်ကြီးဓမ္မနုဓမ္မပฏิပတ်တိဆိုတာဘာပါလဲဖြစ်ပြနေမဲ့နဲ့ကဲ့ရင်ဓမ္မနုဓမ္မပฏิပတ်တိဖြစ်ပါလေဖြစ်ပြနေမဲ့နဲ့ကဲ့ရင်ဒါဖြင့်ဓမ္မနုဓမ္မပฏิပတ်တိမှာမပါလို့ရှိရင်ဖြင့်ဘုရားနဲ့တွေ့တွေ့ရပါလေဆိုတော့တွေ့သွားတာရှိတယ်ဘုမဲ့ညာဖွညာမပွင့်ရဘူးသ
ဘာကြ။ဟုတ်ပါဘူး။သာသနာရေးနဲ့ကျင်းပပါလေဆိုတော့ကျုံတယ်ပဲရှိတာပဲ။ကိုယ်ဝန်းနဲ့မဉဏ်ဘုံဉဏ်ပွင့်ရ။မရှိပါဘူး။သစ္စာတရားကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလို့ဤဆိုတော့ဆိုတော့တွေ့ရ။ဓမ္မနုဓမ္မဝိပတ္တိအလုပ်ကိုကိုယ်ကမလုပ်လိုက်လို့ရှင်းလဲမဉဏ်ဘုံဉဏ်မပွင့်ရ။မပွင့်ပါဘူး။ဒင်းနာပါလား။မပွင့်ပါဘူး။ဒကာမတို့သစ္စာတရားကိုထုံတတ်တဲ့နားနဲ့ပြည့်စုံရပါလို့ဤဆိုတော့တရားဓမ္မတွေနောက်ကအားခဲလာတာကြီးတဲ့အခုတွေ့ရပါတယ်နားတော့လေဓမ္မနုဓမ္မပိပတ်တိအဖြစ်ပြနဲ့မင်းနဲ့မကြိုက်သေးပြန်ရင်လေတရားသိရင်မင်းညာဘုံညာမပွင့်ဘူးညရှင်းညရှင်းပါဒါပြန်မင်းညာဘုံညာဟာတရားဓမ္မတွေဓမ္မနုဓမ္မပိပတ်တိအကူကြီးကင်းရမရနိုင်ရှင်းညရှင်းပါမင်းညာဘုံညာမရနိုင်ဘူးဆိုတာဘုန်းကြီးတရားဓမ္မတွေသိကြသိကြပါဘုရားဒါဖြင့်ကုလဘုရားရေးကြည့်ဓမ္မနုဓမ္မပိပတ္တိဒါတိရိစ္ဆာန်တွေကပြောတာမဟုတ်ဘူးနော်မှန်ပါဘုရားတိရိစ္ဆာန်တွေတော့ဘုရားသာသနာနဲ့မကြုံမှန်ပါဘုရားအဲတရားဓမ္မတွေသိတဲ့အချိန်ထောင်တတ်တဲ့နားကလည်းမပါမှန်ပါဘုရားဟောတဲ့ဘုရားဟောလို့သူနဲ့မဆိုင်မှန်ပါဘုရားတပည့်ကြသူတို့ကြတာကဒီရှင်းရင်လည်းတခုလိုတော့တယ်လို့ခွန်ကြီးတို့လည်းဟောဖို့မလိုဘူး။ဘုရားကလည်းပြောဖို့မလိုဘူး။ဒီဃာဓမ္မတွေတော့ရှင်းရင်လည်းတခုလိုတော့တယ်။ဘုရား။ဒီမှာဓမ္မရယ်ရှင်းရင်လည်းဟောတာဖြင့်ဃာဓမ္မတို့ရှင်းရင်လည်းတခုလိုတယ်ဆိုတော့ဇာတိကလည်းဆိုလို့ရှိရင်ဖြင့်ကုတ္တဝင်လည်းတခုပဲလိုတော့တယ်။ဘုရားဝင်လေတခုပဲပါဘုရားဒီတခုလေးနဲ့ဖြင့်ဘုရားကဓမ္မတွေအသေးဆုံးမခံလိုက်ပါနဲ့ဘုရားတခါကျော်ပဲလို့မှားပါလိမ့်အသေးမစောကြည့်ပါနဲ့ဘုရားညာဥပါဒိအသေးကမစောပါလိမ့်မယ်ညာဥပါဒိဆိုတဲ့စာနဲ့နာတော့မှစိုးလို့ဘုရားခင်မှာနောက်ဆုံးမိတ်ဇလုံးကလေးနေရမှာဟုတ်လားအင်းငါးလေးဖြစ်တော့ဇလုံးနဲ့လွယ်သွားတယ်ဒီပြန်ကန်းလေးအကုန်တိုက်မိတာပဲဆိုတော့ဒကာမတို့ဇလုံးလွယ်တာလည်းမပေါက်တာပဲမှန်ပါဗျာဇလုံးလွယ်တာကလည်းမပေါက်တာပဲဆိုတော့ဘုံကီလိုချင်းတဲ့ဝတ္ထုပစ္စည်းမရတယ်မှန်ပါဗျာဒီမှာလည်းဒိဉ္ဇာတွေအကုန်ဆုံးလာညာတော့လေဓမ္မနဲ့ဓမ္မဝိပတ္တိမပါရဲ့မဉ္ဇဉ်ဘုံညာမရတာပဲရှင်းပါဘုရားရှင်းပါဘုရားဒါဖြင့်ဒီနေ့ပြောတဲ့ရေးမှာပြင်ဒီပြင်ပါရမီစုံလာကိုလည်းခွန်ကြီးအကုန်ပြောပြပါပြီဘုရားဓမ္မာနုဓမ္မဝိပတ္တိဆိုရယ်လေးနေရာမှာငါးလေးမဖြစ်ပါရှင်ဘုရားလေးနေရာမှာသုံးလေးမဖြစ်ပါဘူးလေးရောက်တော့ခွန်ကြီးမှန်ပါဘုရားသုံးဖြစ်တယ်လကားဘုရားငါးဖြစ်တယ်ဘုရားအဲ့ဒီသုံးငါးလေးချင်းဥမာရင်ရှောင်းရမယ်ဘုရားသဘောကျ။ကျပါပါဘူး။ငါးလေးရတယ်မှာသုံးဖြစ်စီပဲနဲ့ဟာလေးဖြစ်အောင်တော့ဖြင့်ငါးဒီကားဆိုလို့ချင်းဖြင့်ရဝရိယနဲ့ညံသွန်းကိုအစွမ်းကုန်ကြိုးစားလိုက်လို့ချင်းဖြင့်တခါကျခီးပေါက်ရရောက်တော့ပါလေ။မှန်ပါဗျာ။သဘောကျ။ကျပါပါဗျာ။ညမလို့ချင်းအပယ်လေးပဲရောက်မယ်တရားတွေကအဟုတ်လို့သလားမလို့ဘူးလားသူတို့ကစောင့်ကြည့်။မှန်ပါဗျာ။အဟုတ်လို့သလားမလို့ဘူးလား။စောင့်ပါဗျာ။မဆောင်တော်လေအနုပြရသဘောနဲ့ကိန်းပါဘုရားမဲ့မဲ့ညာမရဘူးနှက်ပြင်းမဲ့တွန်းချပါဘုရားသဘောကျပါဘုရားမင်းဒီနဲ့မညာရအောင်ဓမ္မနည်းဓမ္မဝိဓိနဲ့မင်းလုပ်လိုက်တယ်ငါတို့အကြည့်ကျန်တော့ထုတ်မယ်ဘုရားကဲဒီလိုစစ်ထိုးနေရတယ်ဘုရားဓမ္မတွေအခုပြောတဲ့စကားသေးသေးတော်တော်လို့မမှတ်ပါနဲ့ဘုရားအပေကျစေတဲ့တရားတွေကလည်းအနုပြရသဘောနဲ့ခန္ဓာကိုယ်ထဲမှာကိန်းဘုရားခဲတော့မရှိဘူးပေါ့ဗျာအကြောင်းရှိတယ်ရှင်မင်းမင်းညာညာမြဲတွန်းချမယ်ဆိုတဲ့သဘောကလည်းရှိရှိပါဘူးသူကလည်းတွန်းမယ်ချဲချဲကိုကလည်းလွတ်မယ်ဆဲဆဲမှာဒကာဓမ္မတို့သူကတွန်းမယ်ကိုကရှောင်းတယ်ဒါပဲအရှောင်းမတွန်းမယ်တရားလည်းစောင့်နေတယ်ရှောင်းမယ်တွန်းမယ်ရှောင်းရမယ်ပုဂ္ဂိုလ်ကလည်းတွန်းမယ်တရားသိနေလို့ဖြည်းဖြည်းရှောင်းလို့တော်မလားများများရှောင်းမတော်မလားအဲ့ဒါခင်ဗျားတို့ကတခါကျွေတို့ကကြီးထူနေပါနဲ့မှန်ပါဗျာနက်ဖြင့်တစ်ပတ်ရွှေ့နေပါနဲ့မှန်ပါဗျာသဘောကျလားမှန်ပါဗျာ
မရင်ဘယ်နဲ့မာရမလဲ။ဘာလို့နတ်ပြန်တပည့်ချွေးလိုက်တော့တွန်းမဲ့တရားကနိုင်သွားလို့ရှိရင်အသေးစောတယ်ပြော။အသေးစောလို့ရှိရင်ပြန်အဂါရမတို့မင်းညာခွန်ညာမရလိုက်တော့သူတို့ဘက်ကအနိုင်ယူသွား။မှန်ပါဗျာ။သူရောက်ကြတဲ့ဘက်ပါသွားတာ။ရှင်းညာ။ဒါပြန်ခွင့်ရအဂါရမတွေတွန်းမဲ့တရားရှိရတဲ့အံအောင်နှေးတဲ့အလုပ်ကိုလုပ်နေကြမယ်ရှင်ဒီလူတွေမိုက်တာတော့မရှိဘူး။မှန်ပါဗျာ။ဒါလုံးစီကျင်တော့ပြောတာလားပရမတ်နဲ့မှတကယ်ရှိနေတာပရမတ်နဲ့တကယ်ရှိနေတာမဲ့နဲ့မပယ်သေးသေးဒီဘဝအကုသိုလ်တွေကလည်းမနှဲတာနောက်တော့ပါလာတဲ့အကုသိုလ်တွေရောမနှဲပါဘူးသဘောပါကြဒါတွေကဘာလို့မှာတော့လို့ဘုန်းကြီးကဓမ္မတွေကမေးတော့မှအိုးသူတို့ကတွန့်ချမဲ့တရားရှင်းညာသူတို့ကလည်းဓမ္မတွေအနုတ္တိယသဘောနဲ့တော့စောင့်စောင့်ဒဂရမရေလည်းသူဆရာသမားမိပြုပေးကြလားရှောင်နဲ့အမေလေးပါဒကပိတဲ့လို့လုံးဟဲ့ဆိုတာရှောင်မဲ့လို့တာပါအဲ့ဒါအရှောင်ကနေနေပြီးဟိုအတွန်းကသောသွားမှလဲဆိုရင်ဆိုပါဘုရားအဲ့တော့တရားကိုဖြေးနိုင်ရောဖြေးနေလေလေမှားချက်ပန်းလေလေအချိန်ဆွဲလေလေမှားချက်ပန်းလေပါဘုရားသဘောပါဒါပြန်မှရတို့ဘုန်းကြီးပြောတာလေမြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်ပါတယ်မြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်တော့ဘုရားကနှစ်ဖက်မြင်တော့မဲ့တရားလည်းသူမြင်တယ်မြင်ပါဘုရားကျောင်းမဲ့တရားလည်းသူပေးတယ်မြင်ပါဘုရားကျောင်းမဲ့တရားလည်းသူပေးတာမှန်ပါဘုရားအဲ့ဒီပေးတဲ့ဓမ္မဥဒ္ဓမောဓိပတ္တိကိုဒကာဓမ္မတွေကမလုပ်ရလို့ရှင်တွန်းမဲ့တရားကတော့ပြန်တွန်းတော့မှာတွန်းပါဘုရားတွန်းရင်လည်းဘုန်းကြီးတို့ဒကာဓမ္မတွေပြန်ပြီးမတက်နိုင်ဘူးတဲ့မှန်ပါဘုရားတယ်ကြောက်เสียတော့ဘုရားအေးဒါကြောင့်သာကိစ္စသမီးကိစ္စဆွေကိစ္စမျိုးကိစ္စရက်ကိစ္စရွာကိစ္စတွေနှစ်ခုအဲ့ဒါကိုယ်ကိစ္စမဟုတ်ဘူးလို့ကိုယ်တကကြောသမီးမှောက်ရတယ်ဘုရားကိုယ်ကိစ္စလို့ဆိုလို့ရဘုရားအေးမင်းတို့ကခေါ်တာတော့ဟုတ်ကဲ့ငါတွန်းချမယ်တရားဥသွားလို့ရှင်ငါကိုယ်ယုံရတယ်မရှောင်ရမယ်တရားငါရည်ကြည်နေတော့ပြောလိုက်စမ်းပါဘုရားပြောလိုက်မပြောလိုက်ဘုရားညာနဲ့နားထောင်တော့မှဒီရေးဟာအိုးသူတို့ကလည်းရက်ကိစ္စရောကိစ္စဆွေကိစ္စမြို့ကိစ္စဇီဝရေးကိစ္စနဲ့ကောင်းစီခြင်းလို့ပြောတယ်လို့ဆိုကြတာပဲကို့မှာကဆရာဘုန်းကြီးဟောတဲ့ဘုရားတရားနဲ့ကြည့်လိုက်တဲ့အခါကျတော့သူကောင်းမှာအကောင်းစင်မဟုတ်ပါလားကိုရှောင်ရမယ်လို့ကအကောင်းစစ်ပါလားတော့မယ်တရားမရှိရင်လည်းဘုန်းကြီးကတော့ဒရိုက်ရဲ့ပြောဖို့ရှောင်ကြီးလိုသေးမလိုပါဘူးတော်ပါအာမေန်တွန်းမဲ့တရားမရှိလို့ရှိရင်လည်းတခါကျွဲခပ်ဖြီးပြီးပေါ့လို့ဘုန်းကြီးပြောရမယ်မှန်ပါပါဘုရားတပည့်ရပါအဲ့တော့မလုဖဲနဲ့ဓမ္မနိဓမ္မပฏิပတ်တိဆိုတဲ့ဖြစ်ပြဲလို့ကိုမလုဖဲနေတဲ့ပုဂ္ဂိုလ်များတွန်းမဲ့တရားရှိတာကိုစောင့်နေတာမှန်ပါပါဘုရားကဲ့တမဲ့တရားကိုဒီမှာအံပူမှန်ပါပါဘုရားတွန်းမဲ့တရားကိုစောင့်နေတာအဲ့ဒါအနာဂတ်ဝေးဆိုတာဥမာနဲ့မှတ်လိုက်စမ်းပါမှန်ပါဗျာမလုတဲ့ပုဂ္ဂိုလ်ကအနာဂတ်ဝေးဆောင်မှန်ပါဗျာမလုတဲ့ပုဂ္ဂိုလ်ကအနာဂတ်ဝေးဆောင်ပါဗျာဒါကကျေသဘောပါမှန်ပါဗျာဒါကအင်္ဂုတ္တမလာတာပါဒကာဓမ္မကအင်္ဂုတ္တပါဠိတော်မှာဟေးတွွန်းမဲ့တရားကလည်းတွွန်းမဲ့လို့မင်းလာနဲ့ပြန်တွွန်းချမဲ့လို့သူကသုံးခဲ့တဲ့ခြံနေတယ်ကိုကယနေ့မရှောင်လို့ရှိရင်ဒါအနာဂတ်ဝေးသင့်ပြီသူစောင်းမျောနေတဲ့ယန္တနဲ့သူတွေ့သွားတာကွာမှန်ပါဗျာကျမ်းပါဒါခင်ဗျားတို့မျက်ပြင်သဘက်ရွှေ့နေတာညာကိုစောင်းတာလားဘေးကိုစောင်းတာဘေးပါဗျာအမလေးဒကာဓမ္မဆိုဘေးဆိုတာကမစောင်းပါဘူးရှောင်ရတယ်နော်ခင်ဗျားတို့ကဘယ်နဲ့ဖြစ်နေစောင်းပါဗျာဟာဒကာကျဲသတ်မဲ့လူစောင်းနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်အမိတ်ကြီးသာဖြစ်ရပါဘုရားမဖြစ်တယ်ဘုရားဖြစ်ရပါဘုရားအေးဒါကြောင့်တရားကိုမဟုတ်မီဒါဟာကျမ်းဂန်တွေအမြဲတမ်းညှိပြီးဒီကာလဒကာဓမ္မတွေကိုကိုယ်ရည်ကြီးကြောင့်ကိုသိပါစေကြလို့အင်္ဂုတ္တတွေကဟာတွေယူပြောနေတာဘုရားဒီမှာတော့ပေါ်လာပေါ်ပါဘုရားခမရာတို့မှာမလုဖဲနေလို့ဓမ္မာနုဓမ္မပฏิပတ္တိမလုဖဲနေလို့ရှိရင်ဖြင့်တယ်ဆိုးရှည်กว่าဘယ်နဲ့ဆိုတယ်ဆိုးရှည်ပါဘုရားဘာကြောင့်လို့ဆိုတော့အနာဂတ်ဘေးဆောင်နေလို့ဘယ်လိုဆိုကြအနာဂတ်ဆိုတာကဓမ္မတို့ဥပိ္ပနာဘေးတေဘေးကလည်းတွေ့ရမှာရှိကရှိရကိုဗျာ
ဲပြီးတော့နောက်ကဥပပိကဥပစေကဥပကာကကံတွေကလည်းနောက်ကတွန်းချမလို့ဒါကိုရှိရပြီရှိရပါဗျာခင်ဗျားတို့ကစဉ်းစားကြကံဖြတ်တဲ့မဲ့မှမရသေးတော့စောင့်နေတယ်ဆိုတော့မသေးကြဘူးမသေးပါဘူးကံဖြတ်တဲ့မဲ့ကိုမရသေးစောင့်နေတယ်အဲ့ဒါကြောင့်ဘုန်းကြီးကတခါကျွယ်ရေးရကြီးပြောတယ်မှန်ပါဗျာခဲမှတယ်ပေါ့ဗျာပေါ့ပါဗျာခင်ဗျားတို့ဒီဘုန်းကြီးတွေပြောဆိုမှုဘုရားတို့ဤဆုံးမမှုကိုမလိုက်နာတဲ့ပုဂ္ဂိုလ်ဖန်ခဲ့လို့ရှင်းဖြင့်ခင်ဗျားတို့တွန်းချမယ်လို့စောင့်ပြီးရှောင်ဖို့ရလို့ကိုအရင်မကြည့်တဲ့အဲမိမိပါဝင်သွားတာမပါဝင်ဘူးလားပါဝင်ပါဗျာသိသိချာချာညာနာနဲ့ထောင်ကြည့်ပါနတ်ပြင်တစ်ဖက်လာရင်နှစ်တည်းရွှေ့နေတဲ့ပုဂ္ဂိုလ်တခါတည်းဘယ်လိုပုဂ္ဂိုလ်တွေသွန်းမှာမလဲအနာဂတ်ဘေးဆောက်ပါဗျာဒဂရမတွေပါဆုံးအဲ့တော့ခင်ဗျားတို့ပြောရင်ပြောရင်စကားတဲ့ခါဖြင့်ဒီနာဂဘိဆောင်တဲ့အတန်တွေပါရနောသို့တော်တမညာနာဘုလိုအင်္ဂုတ္တပါဠိတော်ကြီးတွေဘုရားသခင်ကိုယ်မြတ်ကြီးဟောတာတွေမကြဘူးတော့ဟွန်ရည်ရချက်ကောင်းရှာတာပဲဒီလိုပြောလေဘယ်လိုပြောမလဲရည်ရချက်ကောင်းရှာဘုန်းကြီးတို့ကမကောင်းဘူးกว่าဘုရားကမကောင်းဘူးမကောင်းဘူးกว่าမင်းတို့ကလာမင်းတို့မေးဆွေခြင်းမို့အင်းရွေးချက်ကောင်းရှာတယ်ဘုံလိုက်ပြီးပြောတာပါဘုရားရှင်စစ်ကသူစီကားလို့ရှင်လက်ရွှေရဲ့ရွှေဆိုတာအနာဂတ်ဝေးဆောင်နေတာပါဘုရားပေါ်ကလားပါဘုရားအဲဘုန်းကြီးတို့ဓမ္မတွေအနာဂတ်ဝေးကလည်းဧကန်ရှိနေတဲ့ဓမ္မဆောင်းလုံးကတန်းနေဦးမယ်ဓမ္မနိဓမ္မဝိပါတိရှောင်းလုံးကိုမလုတော့ဘူးဆိုလို့ရှိရင်ဖြင့်ခဏငါပြည့်တွေစုအကုန်ဟောတိကံဖြည်ပြည့်တွေစုတွေအကုန်ဟောတိကံဖြည်ခဲ့ဥမာရင်ဒီလောက်နာတာရှိသေးတယ်ပြည့်တွေစုတွေဘာဖြစ်လဲအကုန်ဟောတိကံဖြည်ခဲ့တခါကျဒီနဲ့နာတာတော့မရှိပါဘူးခင်ဗျာဒါဖြင့်ဒီနေ့ပြောတဲ့မြတ်စွာဘုရားအနာဂတ်ဘေးဟောတဲ့နေရာဌာနကြာရဲပွတ်နိုင်တဲ့အခြေအနေရှိပါတယ်နဲ့တစ်ချက်သေးလို့ဆိုတာနဲ့လေဥမာရင်တစ်ထပ်သေးပြောတာပါတထထဲပဲမဟုတ်လားအဲဒါကပါဠိတော်တွေအမျိုးမျိုးညှိပြီးကလာဘုရားဟောတော်မူတာတွေပြောနေတဲ့တရားလို့သိသိချာချာမှတ်ပါမှန်ပါဗျာစကားပြောနေတာမဟုတ်ဘူးတရားပြောနေမှန်ပါဗျာရင်းနေပြီနော်ရင်းနေပါဗျာကောင်းပြီဒါဖြင့်ဒကာဓမ္မတို့စုံပြီးတာပုဂ္ဂိုလ်ဟာဘာလို့သုံးတကားသိမမေ့ပါနဲ့မမေ့ပါနဲ့အေးရနခုဘောလက်တန်ပြီးဒီကလာအိမ်မိုက်တန်မင်းပဲချိုးစားတော့ကိုကိုကိုမေးပါမှန်ပါဗျာမင်းဆရာကောင်းတွေ့ရလားတွေ့ပြီမှန်ပါဗျာတန်ခါးကောင်းတွေ့ရလားလို့မေးကြည့်မှန်ပါဗျာသူဘယ်လိုပြင်မဲ့ဆင်းဆုံးခန္ဓာတွေ့ပြီစစ်စာတရားများမင်းဟောရတဲ့ဆရာသမားများတွေ့ကြလားမေးကြည့်တွေ့ပါဗျာမင်းတော့ထောင်ထဲတဲ့နာမပါရလားလို့မေးကြည့်မှန်ပါဗျာဒါဖြင့်မင်းပါလို့နေသေးတော့မင်းတခုတည်းလို့တော့ပါလားမှန်ပါဗျာပါပါလိမ့်မယ်မှန်ပါဗျာအဲ့ဒါများဒီကနန်းလေးတလုံးတိုးလိုက်ရတာနဲ့ဥမာရင်ချက်တို့မှာအလွန်ကြီးကြီးများပါလေ။များပါဗျာ။များပဲ။များပါဗျာ။အဲ့ဒါကြောင့်ဒကာကျွဲ။အော်တို့ဓမ္မနုဓမ္မပရိပတ်တိအလုတ်ကလေးတစ်ခုတည်းပါလေ။မှန်ပါဗျာ။တခြားတွေကဖြင့်တို့ကြိုးစားခဲ့ကြလို့ခီးပေါက်ပုံ။မှန်ပါဗျာ။ဒီတလုံးချော်တာနဲ့တပံမြာလုံးမျောရမယ်ဆိုလို့ရှိရင်တို့တော့မိုက်တွင်းတဲ့တာမရှိဘူးမှန်ပါဗျာဆိုရဲမဆိုရဲမှန်ပါဗျာအဲ့ဒါတခြားတော့ဘုန်းကြီးကပြောလို့ရှိရင်ခင်ဗျားတို့ကဟောဘုန်းကြီးများကလည်းတရားဓမ္မတွေအထုစိတ်ရှာခြင်းရှာလုံးလို့အထုစိတ်ခြင်းရှာလုံးလို့ခင်ဗျားတို့ဒီလေလေးလေးမထိုးပါနဲ့မှန်ပါဗျာဥမာလည်းမထိုးနဲ့မထိုးပါဘူးအထုရှာခြင်းရှာလုံးလို့မဟုတ်ပါဘူးမှန်ပါဗျာရှုံးချက်ကံလို့ပြောတယ်မှန်ပါဗျာဘောပါကြအာရုံစေခြင်းလားရှုံးရံလားရှုံးရံပါဘူးအဲဘုန်းကြီးဟောတာကတော့အရှုံးမြတ်ကိုတွက်ပြီးဒီရှုံးကြဟာအကုန်နိုင်လာပြီးမှဒီတစ်ချက်ကြမှာရှုံးတယ်လို့ပြောတာသဘောကျခင်ဗျားတို့အာထုတ်တာခင်ဗျားတို့အရေးပါဟုတ်ကဲ့လားရှုံးတာမရှုံးတာမတွက်တာပါဆိုလို့ဥမာရင်ရှုံးွက်ပြပါဓမ္မနုဓမ္မပရိပတ်တိဒီလုံးနဲ့ရှုံးလိုက်ဆိုတော့တခါတည်းကိလေသာအကုန်နိုင်သွားမနက်ကဒါပဲကိလေသာစင်မှန်လို့ခံရလို့ချင်းသုံးတော့ဘုရားတဲ့ချက်တွေ့အယုံမြုပ်เสียရတဲ့နေရာပဲတဘောကြသုံးတော့ဘုရားလောင်းမြုပ်เสียရနေရာတွေပဲဆိုရင်တော့မလွတ်ပါဘူးဗျာ
ကိုယ်ရိုးတွေမြို့ဝါပါလေလို့ဆိုတော့ဓမ္မသူဓမ္မဝတိပါတိတစ်ချက်တစ်ချော်ပါဘုရားအဲညာနဲ့ချော်တာဘုရားဘုရားဒကာဓမ္မဟောတောင်ပြောနေလို့တန်းနေတာလားတဲ့အမှန်တရားလားလို့ဆိုတော့လည်းကဲခိုက်ပါဘုရားအမှန်တရားပြောပါဘုရားအမှန်တရားပါတဲ့ခံရပါလိတော့ကြီးမှလည်းတဲ့မင်းတို့ဝေပုံလာတောင်တော့တစ်ချက်လွှဲနားလေးမနော်ဘုရားဝေပုံလာတောင်ဆိုတော့ဒီနေ့ကပြောရတယ် လူတယောက်အယိုးတွေဟာဒီတစ်ချက်လွဲသွားရင်လူတယောက်အယိုးတွေဟာလေးရက်တည်းလေးရက်ချင်းတော့ကုန်ပြီးတော့မှာကိုယ်ကမှာကျွတ်မယ်မှန်ပါဗျာဆိုတော့သိရကြပါမယ်သိရပါဗျာတပါးလွဲသွားတာလည်းငကကျွတ်မှန်ပါဗျာအဲမှာရင်တော့ဖုတ်တန်နေအဖြစ်မရှိတော့ပါဘူးမှန်ပါဗျာဒါဖြင့်အလွဲခံကြမလားမှန်ပဲ ဖြစ်အောင်လုပ်ကြမလားဆိုတာဖြင့်မေးဖို့လည်းမလိုတော့ပါဘူးမလိုပါဘူးဘယ်လောက်နဲ့ဖြင့်တပည့်တော်ဒီဘဝအရှုံးမပေးတော့ဘူးဗျာမှန်ပါဗျာအကိစ္စဒုံးပဲလုံးလိုက်ပါတော့မယ်ဆိုပြီးဒီကလာဆုံးဖြတ်ရချင်မှန်ပါဗျာတပည့်ကြတိုက်တွန်းလုံးလာဦးမာရီဖြစ်စဉ်ကြိုက်လားဖြစ်စဉ်ကြိုက်တိုက်တွန်းလုံးမဟုတ်ပါဘူးမှန်ပါဗျာတိုက်တွန်းလုံးဖြင့်လည်းဝေဘူးလာတောင်ကြီးကိုခရရခက်မဟုတ်ပါ
ပြောနေတယ်ဆိုတော့လေဥမာရင်ရိပ်မိပါရိပ်မိပြီ
ရှော့ရှိတလုံးမှမထဲလိုက်ပါနဲ့ဆိုတာကိုလည်းပါရမီတွေစုံမိသားမှုပြောပါတယ်။ရှင်းပြီနော်။ ရှင်းပါပြီ။